အားလုံးပဲမင်္ဂလာပါခင်ဗျာပရလောကဝိတုဇလန်လေးကိုတင်ဆက်ပေးရမချိန်ကြာရလို့လာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇလန်လေးကတော့ဇာရိုက်သူမောင်းညုံမိုင်းတန်လေးရဲ့တဇူအားရာခွေကြီးနဲ့တိတ်ပြေးရှင်ပြေဝတ်ကြီးဆိုဇလန်လေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီဇလန်လေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ Family Myanmar channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဒီ channel လေးကနေဟာတာဗီဒီယိုတွေမိဘမေတ္တာပွဲဇာတ်လမ်းတွေပရလောကဇာတ်လမ်းတွေနဲ့ပညာပေးဇာတ်လမ်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် Family Myanmar Channel ရဲ့ link လေးကိုတော့ကျွန်တော်အောက်က description ထဲမှာထည့်ပေးထားပါမယ်ခင်ဗျာငါခါတော့လူစုဒီနေ့အတော့ကိုတွေးကြွနေကြတယ်ငါခါကဝတ်ထိုးလံကိုအင်ဂျင်ကြောက်ပေါ်မှာစူးမြနေအောင်တွေးလိုက်တယ်ဒိုလုံးစိန်ကြီးနဲ့အောင်ရွှေကြီးတို့ကတော့ချက်အရက်ကိုချောင်းကနန်းချက်နဲ့တောက်လို့မိန်နေသေးပဲဖြိုးကငါခါဘာတူလဲကွာငါခါကလှန်သွားကိုလက်လက်ဆိုင်ကနေမေးလိုက်တယ်ကျုပ်ပါဗျာဖြောက်ကြီးအေးငါလာတော့မလို့ပဲကွာဝတ်ဖန်တကောင်လဲပထမတော့သုံးကောင်ဗျာဘာကြီးမောင်ရဲ့ရွာစုံအမျိုးတွေညအိတ်လာတာများလို့လေနောက်ထပ်နှစ်ကောင်ပို့လိုက်ရတယ်တောင်းကျင်းတို့အိမ်ကဝတ်ပါလားသူတို့အိမ်ကသုံးကောင်နောက်နှစ်ကောင်ကတော့ဘသူ့အိမ်ကတော့ဖြောက်ကြည့်ရဟမ်ကိုကျော်ပြားကြီးတို့အိမ်ကလည်းဗျငါခါတရားဝတ်ထိုးလံကိုကင်ပြီးတော့ထားလိုက်တယ်ဟေ့ထိုးလုံးတို့လက်ဆက်တတော့ကွာအလူအိမ်ကနေဝတ်ပေါ်ဖို့လာခေါ်နေပြီကွာအော်အေးအေးလက်ကြံလေးတော့ဖြတ်ပြရစင်အောင်ရောက်ဖရာဝတ်တက်ရတာဗျလူတက်ရမှာကြာနေတာပဲထိုးလုံးတို့လက်ကြံကိုကောက်မော်ပြီးတော့ခုတ်ထားချစ်ထားပြီးခါကြထိုးလို့အလူအိမ်ရှိရာရွာလေးပိုင်းကိုထွက်လာခဲ့ကြတယ်ဥပမောင်တို့အလှမတ်တက်ကြီးကနေတွန်တေးတိတ်နိုင်ရဲ့နှမလက်လျှော့နေလေတော့တချင်းကတော့တရွာလုံးကိုအုပ်စီထားတယ်အတန်ချက်ဆက်ဟွန်လေးလုံးကတော့အရက်လေးမျက်နှာကိုလှဲ့ဆင်ထားတာမလို့တရွာလုံးသာမကရွာနီးချုပ်ဆက်တွေကပါအတိုင်းသာကြားနေရတယ်ဥပမောင်တို့ကတော့လက်သမားတစ်ထည်တွေဖြစ်ကြတယ်လက်အိတ်ကရာကျော်ပိုင်နေခိုင်နွားနဲ့နှိုးစားနွားမတွေကလည်းအကောင်50ကျော်ရှိတယ်အခုตุ๊ตาမျိုးတွေကိုရှင်ပြုတ်မယ်나타မင်္ဂလာလုပ်မယ်အလှမဝတ်သားကိုလုံးဒီမိကုတ်တို့ကျွေးมาဖြစ်လို့ဝတ်ပေါ်နေကြသူတို့အုပ်စုကိုအကြခြင်းဖြစ်တယ်အလှဝင်ရောက်တော့မြို့ပေါ်မှာပတိန်မောင်တောင်းရင်ဆိုင်ဖွဲကစိုက်လို့ပစ္စည်းတွေချနေကြအောင်အတန်တွေစုံညံနေတယ်ပတိန်မောင်တောင်းရင်ဆိုင်ဖွဲကတော့နာမည်ကြီးဆိုင်ဖွဲဖြစ်တယ်အစတော်တွေကချောတယ်အတန်လွန်ကောင်းတယ်ဆိုင်နောက်ကတွေဖြစ်ကြတဲ့လူရှင်တော်စိန်ဝင်းမော်ဘိုးကလေးမောင်မြမနဲ့အံဘွားတို့ကလည်းပြက်လုံးတွေကိုပွဲကြအောင်ပြက်နိုင်လို့ပရိသတ်အလွန်ကြိုက်ကြတယ်။ညာလုံးပေါက်အဲ့ခံမှာမို့လို့ရွာဆွေမျိုးတွေကလည်းလှဲ့အုပ်ကြီးနဲ့ကြိုရောက်နေကြတယ်။အင်းတကယ့်ကိုထမင်းရီချောင်းစီအလှူကြီးပါ။ရှူရောင်တစ်ဖက်ဖက်လက်နေတဲ့တိုက်မန်းတက်ကြီးရှေ့မှာရှင်နှောင်းထဲဖို့မြင်းတွေကလည်းကကြိုးတစားတွေနဲ့ကြိုရောက်နေကြပြီ။ငှက်ခါတို့ရောက်ပြီလား။ရောက်ပြီဦးအောင်ညင်ကြီးရောက်ရင်တော့ကြဆုပ်ကွာရှင်လောင်းလှဲ့ပြီးချက်ပြုတ်ရမှာကွာတုတ်တုတ်လို့ကြကွာအလွေထမင်းချက်တာဝန်ခံကြီးဦးပေါင်ရင်ကကုံဝိုင်းကနေရှေ့ဆောင်ပြီးတော့ဝတ်ပေါ်ရမယ့်အိမ်ကိုရှေ့ရှုပ်ပြီးထွက်ကြတယ်ကိုတောင်းကြီးတို့အိမ်ကိုရောက်တော့အိမ်ရှိဝတ်ထဲမှာအချိန်50ကျော်ဝတ်သုံးကောင်ကိုတီအော်ရင်နဲ့တွေ့လိုက်ရတယ်ဒီသုံးကောင်လားကိုတောင်းကြီးအေးကွာငါခါငါခါကအချိန်ဆိုင်မနေတော့ဘဲနဲ့ဝတ်ချန်တွေကိုဝင်လာပြီးတော့လုပ်ငန်းကျွမ်းကျင်သူပြပြီးဝတ်တကောင်ရဲ့နှလုံးရှိရာကိုရှေ့လက်ပတ်ကြားကိုအနီးကပ်ပဲလှမ်းနဲ့ထိုးချလိုက်တယ်။9မိနစ်တောင်မကြာလိုက်ဘူး။ဝတ်တကောင်လဲကျသွားတယ်။ကြက်နှစ်ကောင်ကလန့်ပြီးတော့ဒေါင်းမှာကပ်ပြီးအော်နေကြတယ်။ငှက်ခါကလည်းဝတ်နှစ်ကောင်လုံးကိုလှမ်းတစ်ချက်စီနဲ့ပွဲသိမ့်ပစ်လိုက်တယ်။လှဲပေါ်တင်ပြီးယူသွားကြတယ်။ဒေါ်လုံးတို့အုပ်စုကဝတ်တေ3ကောင်ကိုနွားလဲပေါ်ကိုမတင်လိုက်ကြတယ်။ငှက်ခါကတော့ခါးကြကနေချက်အရက်ပလင်ကိုထုတ်ပြီးတော့မောင်းလိုက်တယ်။ပြီးတော့ဝတ်ထိုးလှန်ကသွေးစသွေးနာတွေကိုပိနေရက်ကျွေနဲ့တုတ်ပစ်လိုက်တယ်။နောက်နှစ်ကောင်ရရောရွာမြောက်ဖျားကကြောပြားကြီးတို့တဲမှာဒီလိုနဲ့သူတို့ဝတ်တေတေလှဲ့ကြီးနဲ့ရွာမြောက်ဖျားမှာရှိတဲ့ကွင်းဆက်မှာရှိတဲ့ကိုကြောပြားကြီးတို့တဲကိုထွက်ခဲ့ကြတယ်။ကြောပြားကြီးရေကြောပြားကြီးလာပြိုးဖိုးအောင်ကြီးဘယ်ဝတ်တွေလဲကွာဒီမှာရင်ကိုအောင်ကြီးကဝတ်တဲထဲမှာရှိတဲ့ဝတ်ငါးကောင်အောင်မှာ
ခပတ်ကြောဝတ်ကြီးနှစ်ကောင်ကိုလက်ညှိုးထိုးပြလိုက်တယ်။အဲ့ဒီခပတ်ကြောဝတ်ကြီးနှစ်ကောင်က"အိုး ငဲတဲ့ကောင်ကြီးတွေမဟုတ်ပါလား"ပစုံကြီးတွေထွက်နေပြီးတော့နှက်ခန်းတွေကန့်လန့်လို့အကျွေးမွေးကောင်လို့ဝါဆုပ်တင်ပြီးတော့ဇောင်းမွေးတွေတောင်မှထောင်းနေတယ်။နှက်ခါကတော့ဝတ်ထိုးလန့်ကိုအသင့်ပြင်ပြီးကိုကျော်ပြကြီးဘာတော့ကနှက်ခါဒီဘက်ကချန်ကွယ်တဲ့ကိုတကောင်ကြီးမောင်းသွင်းလိုက်ပြ။"အော်အေးအေးဒီလိုနဲ့ဝတ်ကြားကြီးတကောင်ကချန်ကွက်ထဲကိုဝင်လာတယ်။ဝတ်ကြီးကတေနဲ့ရလို့လားမသိဘူး။တအီနဲ့ရှောင်ဖက်ရှောင်ဝဲလုံနေတယ်။ဒီချိန်မှာပဲကိုကျော်ပြရဲ့မိမနဲ့ကလေးနှစ်ယောက်ကနေအပြင်ကနေရောက်ချလာတယ်။သူတို့ကဝတ်တယံဟန်ရေးပြနေတဲ့ငှက်ခါရဲ့သွင်ပြင်ကိုကြောက်ရွံ့တယ်လို့ကြည့်ပြီးတော့အဖေဘာလုံးသမီးဆန်ရီဝိုင်းလေးနဲ့ဆယ်နှစ်ခန့်ရှိတဲ့ကောင်မလေးကသူ့အဖေကျော်ပြကြီးကိုအော်ပြီးခေါ်လိုက်တယ်။ဒီလူဘာတုတ်ကိုဘာလုပ်ကြမလို့လဲ။ဝတ်ပေါ်မလို့လေတမီးရဲ့ဟင်တမီးတို့ဝတ်ကြီးကိုတတ်မလို့လားမလုပ်ပါနဲ့ဖေရအဖေမတတ်ပါနဲ့ဖေရနော်နော်ဒီဝတ်နဲ့ကောင်ကိုရောင်းပြီးရင်တမီးကိုနဆောလေးလုပ်ပေးမလို့ပါတမီးရဲ့ဟင်ဟင်ဟင်မတတ်ရဘူးမတတ်ရဘူးဝတ်တုတ်ရေဝတ်တုတ်ခလေးမလေးကအတန်တုံတုံရင်နဲ့အော်ခေါ်လိုက်တဲ့ခါဝတ်တုတ်လို့အမည်ရှိတဲ့ဝတ်ကြကြီးကခလေးမလေးရှိရာကိုလှမ်းကြည့်ဆုတ်ဆိုတဲ့တန်းနဲ့တူအမေဝတ်တုတ်ဝတ်တုတ်ငါကကအဲ့ဒီအချိန်လေးမှာပဲဝါကြာကြီးရဲ့လက်ပတ်ရှိရာကိုနှလုံးရှိရာကိုတပေကန်းရှိတဲ့ဝတ်ထိုးလှန်တွေကိုစောင့်ထိုးသွင်းလိုက်တယ်။ဆူဆူဝါဝါအော်လိုက်တဲ့ဝတ်တန်တဲ့သူမောင်နှမနှစ်ယောက်ရဲ့ရင်ကွဲမတက်အော်ဟင်းကိုလိုက်တဲ့တန်ကိုအားလုံးကြေကွဲရင်နဲ့စွာကြားလိုက်ရတယ်။ဝါတုတ်ကြီးဝါတုတ်ဟေးမတက်ကြပါနဲ့မတက်ကြပါနဲ့မြတ်ကြီးဘာတော့ခလေးနှစ်ယောက်ကိုအဝေးကိုခေါ်သွားသံကိုကျော်ပြားကြီးရဲ့အော်လိုက်တဲ့ကြောင့်ကျော်ပြားကြီးရဲ့ဇနီးမြတ်ကြီးကခုံပေါက်ငိုယုံနေတဲ့ကလေးနှစ်ယောက်ရဲ့လက်ကိုဆွဲပြီးတော့အပြင်ကိုခေါ်ထုတ်သွားတယ်။မလိုက်ဘူးမဆွဲနဲ့။ဝါတုတ်ကြီးနေရွတ်တို့ကြီးမတက်ပါနဲ့ငါတို့ဘွက်ကြီးကိုမတက်ပါနဲ့နေရွတ်တို့ကြီးအဲ့ချိန်မှာကိုကျော်ပြားကြီးကနေရွတ်တို့တို့နဲ့ဝတ်ထီးကြီးကိုဒီဘက်ခြံထဲကိုမောင်းသွင်းလိုက်တယ်။ဒုတ်ရှင်နဲ့ထိုးပြီးတော့မောင်းသွင်းလိုက်မှပဲအဆွဲဖွဲ့ဖွဲ့နဲ့ဝတ်ထီးကြီးကမဝင်းကျင်ဝင်းကျင်နဲ့အဖို့ဝတ်တည်နိုင်ရလို့ခြံထဲမှာချားလည်းပဲပပြေးနေတယ်။နေရွတ်တူကြီးကိုတက်မယ်ဖြစ်မှန်းသိတဲ့အခါခလေးနှစ်ယောက်ကလည်းမိခင်လက်ကနဲ့အတင်းရုံးကန်ပြီးအော်ဟိတ်ငိုယုံနေကြတယ်။အဖေတမိနှစ်ဆွဲမလို့ခြင်းမူနေရွတ်တူကိုမတက်ပါနဲ့။အဖေတားတို့ကောင်ကြီးကိုမတက်ပါနဲ့။နေရွတ်တူကြီးကိုကျော်ပြကြီးကရုံးကန်အော်ဟိတ်နေတဲ့ခလေးတွေမမြင်အောင်လို့ကိုယ်လုံးနဲ့ကွေထားလိုက်တယ်။နေရွတ်တူကြီးကရန်သူဝတ်ထိုးသမားကသူ့ကိုလှန်ရှင်းနဲ့ထိုးရန်လှည့်ပတ်ချောင်းနေမှသိတဲ့အခါရင်ဆိုင်ခုခံရတဲ့ခေါင်းကိုမော့ပြီးကြည့်လိုက်တယ်။မြေကြီးတွေကိုလည်းနှုတ်သီးနဲ့ထိုးကော်ပတ်ပြီးတော့လှန်ချက်ကိုလှည့်ပတ်ချောင်းနေတယ်။ငှက်ခါကခြံပြင်ကနေထိုးရန်ခတ်နေတယ်။ဝက်ကလည်းရံပြုတ်လို့ဆိုရှိနေလို့အထဲဝင်ထိုးရန်ခတ်တယ်။ကြားတယ်ကွာ။ကိုကျော်ပြကြီးကသူ့ကလေးတွေကိုထဲမနိုင်လို့လှမ်းအောင်ပြလိုက်တယ်။အထဲဝင်ထိုးကွာငှက်ခါ။ငှက်ခါအချိန်ကြာနေလို့အရက်ကိုထတ်မော့လိုက်ပြီးတော့ကတောင်းမြောင်အောင်ကြိုက်ကခြံထဲကိုလှန်အသင်းပြင်လို့ဝင်လိုက်တယ်။သူ့ဝတ်ထိုးလာတာကြပြီ။ခိုးရွာအရှိပြားကရိုးမတောင်ချင်ဆက်မှာတောဝတ်တွေနဲ့လဲသူ့ဒီလိုမျိုးချင်းဆိုင်ကြုံမှုတယ်။နောက်ဆုံးမှာတော့အလွန်ကြမ်းကြုတ်တဲ့တောဝတ်ကြီးတွေတောင်မှသူ့ရဲ့ဝတ်ထိုးလှန်သွားမှနှလုံးသွေးကိုပိတ်ဆက်သွားကြတာကြီးပဲ။ဝတ်ကတော့လှည့်ပတ်ပြင်းနဲ့ရင်ဆိုင်ရန်ပြလိုက်ရင်သူကလည်းလှန်ပြားနဲ့ဟန့်ပြီးတော့အသက်ပတ်လိုက်တယ်။နေရွတ်တို့ပြေးပြေးနာတို့ကြီးပြေးလေထွက်ပြေးခလေးနှစ်ယောက်ကအတန်ကုန်အော်ဟစ်နေတယ်ဒီမှာနေမယ်ကိုကျော်ပြကြီးကကောင်မလေးနဲ့ကောင်လေးရဲ့ပါးစပ်ကိုလက်ဝါးနဲ့ပိတ်ထားတယ်ခလေးနှစ်ယောက်ရဲ့တန်ကိုကြတော့နေရွတ်တို့ကြီးကလည်းလှဲ့ကြည့်စွတ်ဆိုတဲ့တန်နဲ့တူနေရွတ်တို့ဟာသွားပြီကွာသွားပြီအဲ့လိုအငဲ့လေးမှာပဲငှက်ခါရဲ့ဝထိုးလန်ကနေရွတ်တို့ကြီးရဲ့နှလုံးသားကိုတဆုံနှစ်ဝင်သွားပြီးတော့ဝတ်ကြီးအတက်ဝအောင်မရှူနိုင်မနဲ့မြေပြင်ပေါ်ကိုတအိအိလဲကြကငိန်တက်သွားတယ်။တေးပြီလားကွာငှက်ခါတေးပါပြီကွာစိတ်ချရအောင်လုပ်ပါကွာငှက်ခါပါကွာနှစ်ချက်ထိုးရုံထုံးတာမရှိဘူးတစ်ချက်ပဲမင်းကောင်ထပြေးလို့ရရင်ပြေးစမ်းပါဟိတ်ကောင်နေရွတ်တူကြီးမင်းပြေးလို့ရရင်ပြေးစမ်းလေကွာဟာဟာဟာပြေးစမ်းပါကွာအဲ့ကျမှာပဲဝုန်းဆိုတဲ့တန်တန်တူဖောင်းဆိုတဲ့တန်ကြီးထွက်လာတယ်အာအမလီဟာလောက်ကြပါအောင်ကွာငါကကအဲ့လိုပြောရင်လည်းလဲကြနေတဲ့ဝတ်ကြီးရဲ့ကိုယ်လုံးကို
ချိန်နဲ့ကန်လိုက်တော့မှပဲငြိမ်တက်နေတဲ့ဝကြီးကဟုံးကနေကောက်ထကငါးခါကိုထိုးကောပတ်လိုက်တယ်မျောလင်းမထားတဲ့ဖီးရက်ကစိုးဝါလာတယ်ဝက်ရဲ့နှုတ်တိကြကအဆွဲကငုံကြည့်နေတဲ့ဝက်ထုသမားငှက်ခါရဲ့ပေါင်ညာကိုထိုးခွဲလိုက်ခါငှက်ခါခြေကားရလက်ကားရနဲ့ဝက်ချန်တောင်ကြီးမှာရွှင်စင်ပြစ်ကျသွားတယ်ထွန်းတော့လိုးနေတယ်ဝကြီးကလည်းသွေးဆက်လက်နဲ့ကုန်းထပြီးတော့ခြံပြင်ကလူတွေကိုမုံတိစွာကြည့်တယ်နရွတ်တို့ပြေးပြေးနားတို့ကြီးပြေးပြေးဟာဟာရှောင်ရကွာပြေးပြီပြေးပြီကလေးတွေရဲ့တန်ကုန်ကြတာနဲ့သွေးဆက်လက်ဒဏ်ရာနဲ့ဝကြီးကလည်းဝက်ချန်စီယိုကိုနှုတ်သီးနဲ့အားကုန်ကောပတ်လိုက်ရဝါးတန်းတွေကကြိုးကြကုန်တယ်ဒီမှာလည်းမဲဝါးကြိုးတွေကိုခုံကျော်ပြီးတော့အပြင်ကိုတချိန်ထိုးပြေးထွက်သွားတယ်ဒိုးလုံးတို့စင်ကြီးတို့အုပ်စုလည်းနေရတပင်းနေမှာပြေးပုံရတယ်နရွတ်တို့ကြီးကပြေးရင်ကနေမဲမဲမြင်ရကိုပတ်နေရကိုကျော်ပြကြီးကလည်းကလေးနှစ်ယောက်ကိုဆွဲပြီးပြေးတယ်ကလေးနှစ်ယောက်ကငိုကြီးချက်မှနေပဲဝက်ကြီးရဲ့နာမည်ကိုခေါ်ကြတယ်ဒံရရဝက်ကြီးကကလေးနှစ်ယောက်ရှိရကိုတစ်ချက်လှည့်ကြည့်တယ်ပြီးတော့ကမိုးရှူတို့ပြေးရကလမ်းကလူတွေကလည်းပြိုလဲကွဲကုန်တယ်ဒီမှာနေမဲဒိုးလုံးတို့အုပ်စုကဝက်ချန်တွေကိုဝင်ပြီးတော့ငှက်ခါကြီးကိုကြည့်လိုက်ကြတယ်ငှက်ခါငှက်ခါခေါ်လို့မရတော့ဘူးကွာသွေးထွက်များနေတယ်မျိုးစင်းရုံကိုပို့မှဖြစ်မယ်ဝတ်တေတွေကိုချက်ကွာလူနာကိုအမြန်တင်သူတို့အားလုံးနွားလဲပေါ်ကဝတ်တေတွေကိုပြစ်ချပြီးတော့သွေးတန်ရဲနဲ့ငှက်ခါကိုတင်ပြီးတော့မျိုးရှိရာကိုနွားလဲကိုအမြန်မောင်းခံရတယ်အောက်ရွှေမင်းနေခဲ့ပါကွာဘာလို့ဖို့လဲဝါးနောက်ကိုလိုက်ရအောင်မယ်ကွာကိစ္စမှမပြတ်သေးတာဒီမှာနေမယ်ကိုအောင်ကြီးနဲ့ကိုကျော်ပြအဲ့ဒီဝါးနောက်ကိုခမားတို့ပဲဆက်လိုက်ပြကျုပ်တငငချင်းအတက်လောက်ပဲဟာမှအရေးမကြီးဘူးမြဆိုင်အမြန်မောင်းကွာမောင်းထဲသမားမြဆိုင်ကနွားကြုတ်ကိုလှုပ်လိုက်တာနဲ့နွားနှာခေါင်းကလည်းရွာပြင်လမ်းမစီကိုမြို့သွားတဲ့လမ်းကိုတုံးစားပြီးပြေးသွားကြတယ်။နောက်ဆုံးမှာတော့ကိုအောင်ငိမ့်နဲ့ကိုကျော်သားကြီးတို့ကဒံရရဝဏ္ဏကိုလိုက်ကြတယ်။အလှဝင်ကိစ္စကအချိန်မီလောက်ရမှရှိသေးတယ်။ရွာလမ်းမကလူတွေဥတ္တဟိုရှောင်းတိန်အော်ဟစ်နေကြတယ်။ငကြိုင်နရွတ်တို့ကြီးကိုတွေ့လား။ခမားကောင်ကြီးကိုတွေ့လိုက်တယ်ဗျ။ဒီကောင်ကြီးကမင်းမယားကိုလိုက်ပတ်နေတာ။ဟင်အခုဒီကောင်ဘယ်နားမှာလဲမပြားကြီးရဲ့အလောင်းစင်အောင်မှာရောက်နေတယ်ဟေးကြပကြီးရွာတောင်များမှာပိုးထီးလို့ထေသွားတဲ့မပြားကြီးအာတုပရှိတယ်ရွာရဲ့ထုံးစံတိုင်းမှာတုံးရထားတယ်တပတ်ခါမှာတကြုံမဲလို့သိရတယ်သူတို့အားလုံးရရလက်နဲ့တွေဆွဲကင်လို့ဒံရရနေရွက်တူကြီးနောက်ကိုလိုက်ကြတယ်ကြည်စံဒံရရတဲ့ဝက်ကဟိုဝက်ရွာကိုဝင်တွားနေတယ်လို့တရင်ရတယ်သူတို့အုပ်စုလက်ထက်တွေနဲ့ရောက်လာတဲ့အခါအာသုဝအိမ်မှာလည်းလူတွေကပြေးလွှတ်အော်ဟစ်နေကြတယ်။တချို့ကပုန်းအောင်နေကြတယ်။ဖဲသမားအုပ်စုတွေကလေးကားတွေခဲတွေနဲ့အလောင်းစင်အောင်မှဝင်နေတဲ့ဒံရရသွေးဆက်လက်ဝက်ကြီးကို၆လံမောင်းထုတ်နေကြတယ်။ဝက်ကြီးကပြန်ပြီးရံပြုတ်နေလို့အနာကောင်မကက်ရဲဘူး။တချို့ကတော့တောဝယ်လို့ထင်နေကြတာ။ကိုကျော်ပြကြီးတို့ရောက်သွားပြီးတော့ဝိုင်းရံပြင်လိုက်တဲ့အခါမှာတော့ဒံရရဝက်ကြီးကအလောင်းတင်ထားတဲ့ခရင်အောက်ကနေထွက်ပြေးလိုက်ပါတယ်သူတို့အော်ဟစ်ပြီးရှောင်းနေတော့မှပဲဒံရရဝကြီးကအလောင်းစင်ပေါ်ကနေလှွာကလေးခုံကျော်ကရွာပြင်တင်းကျိုင်းထဲကိုဝင်ပြေးသွားတော့တယ်ကြော်ပြဗျာကိုအောင်ကြီးမင်းကောင်မလွဲတော့ဘူးကွာဘာဖြစ်လို့လဲကြည်ရတာမရိုးတတော့ပဲကွာဗျာတိတ်လောက်တဲ့ဒံရရရတဲ့ဥစ္စာကွာအေးလေတိတ်လောက်တဲ့ဒံရရနေတာမှန်ပေမဲ့အခုကြည်စမ်းအစိမ့်တိမတာလောင်းကိုခုံကျော်ပြီးတော့တင်းကျိုင်းထဲကိုပြေးသွားပြီဒါဒါအဲ့ဒါစမ်းပြီးတော့ကြောက်เสียအံ့ဩเสียပဲကွာအဲ့ဒါဆိုဘယ်လိုလုပ်ကြမလဲငါတို့ကြီးအရေးဆုံးလိုက်လို့မဖြစ်ဘူးကွာမင်းမဟုတ်ဆိုးထုံးခင်ကိုသိတယ်မဟုတ်လားသိတယ်သူ့ကိုတွားခေါ်ကွာကြာရင်နေဝင်သွားမယ်တွားဒီလိုနဲ့ကိုကျော်ပြကြီးမဟုတ်ဆိုးထုံးခင်ရှိရာကိုပြေးရတယ်တွေ့တာနဲ့အကျိုးချောင်းပြောပြပြီးတော့မရမကခေါ်ခဲ့ရတယ်မဟုတ်ဆိုးထုံးခင်ကအမဲလိုက်ရမှာကြွန့်ကျင်တယ်ဒံရရသားကောင်နောက်ကိုသွေးဆက်ခံပြီးတော့ခြေရခံလိုက်ရမှလည်းအလွန်ကောင်းတယ်။အခုဒံရရဝဏ္ဏကတင်းကျိုင်းမှာတေးခဲ့ရင်မိခဲ့ရင်တော်သေးတယ်။မတော်လို့များရုံးမတော်ဆက်ထဲကိုဝင်သွားခဲ့ရင်တော့တော်ဝန်စာရှာသူတွေထင်းခုတ်သွားသူတွေမှုတ်ဆိုးတွေတို့လွန်စွာမှအသက်အန္တရာယ်များလာတယ်။ဒံရရသားကောင်တို့မြည်သည်မင်းမင်းရာကိုရန်သူလိုသဘောထားပြီးတော့အသေးချီတုံ့ပြန်တိုက်ခိုက်လေရှိတယ်။မကြခင်မှာပဲမှုတ်ဆိုးထုံးခင်ကြွေပါကြီးကိုအောင်ငိမ့်နဲ့အလှူရှင်တားချင်းတွေတင်းကျိုင်းကုန်းရှိရာကိုစုပေါင်းရောက်ရှိလာကြတယ်ဒီမှာနေမယ်ဒံရရဝဏ္ဏကြီးကို
မိဘုံပြတ်တွေကြမှာလဲနေတာကိုမြင်ရတယ်။လုံတန်းကြတဲ့ခါမှာတော့ဒံယာရဝဏ္ဏကြီးကမိဘုံကိုနှုတ်သိနဲ့ထိုးကော်ပတ်ပြီးတော့ရံပြူရံပြင်လိုက်တယ်။မုတ်ဆိုးထုံးကင်ကဒူးလေးနဲ့လှမ်းပစ်တယ်။ဒူးလေးပြစ်ချက်လွဲသွားတယ်။ဝဏ္ဏကြီးကလေးညုံမှလှုပ်လိုက်တဲ့မြားလိုပြေးဝင်လာပြီးတော့အားလုံးအော်ဟစ်ပြီးတင်းညာကုန်းကိုပြေးကြတယ်။မုတ်ဆိုးထုံးကင်တစ်ပုံပေါ်ပြေးအတက်ကောင်းလို့ပဲ။နှုတ်မဆိုရင်တော့ဝက်အပတ်ခံရပဲရှိတယ်။ဝဏ္ဏကြီးကတကြီးတိုင်နဲ့မုတ်ဆိုးထုံးခင်ကိုမော့ကြည့်တယ်။တတိကောင်းလာသူတွေတောင်မှအနာကိုမကဲရကြဘူး။ဝဏ္ဏကြီးရဲ့မျက်လုံးဆုံးကမိကြည့်ခဲလို့ရဲတွတ်ပြီးတော့တဖူဖူနှာမှုန့်နေတယ်။ဒေါသကြီးနေတယ်။အဲ့ဒီအချိန်မှာပဲကြောပြောင်ကတောင်းကြိုက်နဲ့လူတန်းကြီးတူဝါချုံရှေ့ကြီးကိုကင်ပြီးတော့ပြေးလာတယ်။ဟဲ့လူမလာနဲ့မလာနဲ့မလာနဲ့လေဝက်ကတော်ဝင်တယ်လို့ဖြစ်နေတာ။မုတ်ဆိုးထုံးခင်ကတဲ့ပင်အမြင့်ပေါ်ကနေအော်ဟစ်ပြီးတော့သတိပေးလိုက်တယ်။ဒါပေမဲ့ကြောပြောင်ခရောင်းကြိုက်ဝတ်ချုံတဲ့လူကြီးကတော့လုံးဝကြိုးမဆိုင်ဘူး။ဝတ်နာရှိရာကိုအရေးတိုးပြီးဝင်လာတယ်။မုတ်ဆိုးထုံးငင်ကြည့်လိုက်တော့ဒီတင်ညာကဆန္နာလကြီးဥရပြေ။ဥရပြေအသက်ပြင်းတဲ့ဝတ်တော်သတိထား။ဆန္နာလကြီးဥရပြေကြီးကတွေးတန်တရရဲ့ဇောင်းမွေးထောင်ပြီးတော့မျက်လုံးနှလုံးဒေါသအမျက်နဲ့မိကြီးခဲလို့ရဲနေတဲ့ဝတ်နာကြီးရှိရာကိုရောက်လာခဲ့ပြီ။ဝဏ္ဏကြီးနဲ့သူကဝါးတပြန်ကတာကြွားဝေးတော့တယ်။ဒေါသကြီးနေတဲ့ဝဏ္ဏကြီးကဆန္ဒလာကြီးဥရပြေကြီးကိုမြင်တော့မျက်နှာချင်းဆိုင်လိုက်တယ်။ဥရပြေကလည်းလက်ထဲကဝတ်ချုပ်နဲ့အစင်းနဲ့ချိန်လိုက်တယ်။ဝဏ္ဏကြီးကတွေးတန်တရေနဲ့တလှမ်းချင်းရှေ့ထုတ်လာတယ်လို့ဥရပြေကလည်းလုံးဝနှောင်းမစုံဘဲနဲ့ဝတ်ချုပ်ကိုလက်နှစ်ဖက်နဲ့ဆုံးကပ်ပြီးတော့ရှေ့ကိုတိုးလာတယ်။ဒီမှာလည်းပဲဝဏ္ဏကြီးကစူးပွားစွာအော်ဟစ်ပြီးကြုံပတ်လိုက်တယ်။ဥရပြေကြီးကအသာရှောင်လိုက်ပြီးတော့ဒံယာရထားတဲ့နေရာကိုမှန်ချိန်လို့ဝါချုံနဲ့အာကုံထိုးဆိုင်ဖိထားလိုက်တယ်။ဤအွန်ဆိုတဲ့တန်နဲ့တူ။ရှားပြေးတယ်ကွာ။ကြာကဲကွာကဲကွာ။ဝါချုံကတုံခါနေတယ်။ဆန္နာလကြီးဥရပြေကကြွက်သားအမြောင်းထအောင်ဆိုက်ပြီးဖိထိုးရဲကမကြခင်မှာပဲဝဏ္ဏကြီးကအသာဆက်ဆက်တော်ပြီးလုံးဝကိုငြိမ်သက်သွားတယ်။ဟဲ့ကောင်ထားလို့ရရင်ထဆန်ကဲကွာကဲကွာ။ဦးရပြေကငြိမ်နေတဲ့ဝတ်တေကြီးကိုခြေနဲ့ကန်နေဖိဆိုင်ပြီးထိုးချတယ်။ပြီးတော့ဝတ်ဥကောင်ကိုညာအချီနဲ့နင်းထားပြီးတော့ဝတ်မိကိုခါးချားကဓမ္မနဲ့ခုတ်ပြက်ပြီးပါးစပ်နဲ့ကိုက်ထားလိုက်တယ်။ဝတ်ကြီးကလုံးဝမလှုပ်တော့ဘူး။ဒီတော့မှပဲမုတ်ဆိုးထုံးကင်လည်းတပ်ပင်ပေါ်ကနေဆင်းလာနိုင်တယ်။ပြီးတော့သူ့ဒူးလေးကိုကောက်ခံလိုက်တယ်။အားလုံးလာခဲ့ကြတော့ရပြီ၊ပေးနေပြီ။ကိုကျော်ပါကြီးတို့ဥအောင်ညီတို့လည်းအခုမှပဲဝတ်တင်နာကိုရရဝင်ဝင်ရဲတယ်။ဝတ်ကြီးကလည်းလူတွေမြောက်မြဲမြေချင်းအတင်နာမှာတင်းနေတာ။ကိုရာပြီးကောင်းလို့ပေါ့ဗျာ။နှုတ်မဆိုရင်တော့ဒီကောင်တေယာကနေဘလို့ဖြစ်သွားလဲမသိပါဘူးဗျာ။ကြောက်ကြားရချက်ဆိုရင်တော့ဟိုကောင်ငှက်ခါကဝတ်ထိုးပြီးတော့ပြေးလို့ရရင်ပြေးလိကွာလို့ပြောတယ်ဆို။ဥရပြေကမေးလိုက်တယ်။ဟုတ်တယ်ကိုရာပြီ။အဲ့ဒါစိုးတာပေါ့ဗျာ။ဘာဖြစ်လို့လဲ။အိမ်ကတားကောင်တလိမ့်ဆံမဖြစ်ဖြစ်တော်တဲ့ကတားကောင်နဲ့တလိမ့်ဆံမဖြစ်ဖြစ်တက်ရင်ဘာမှမပြောရဘူးဗျသူ့ဘာသာအသက်ထွက်အောင်စောင့်ကြည့်ရတယ်အခုတော့မုံမုံယူယူနဲ့ဖိန်ကောင်းကျယ်ပြီးတော့ပြေးလို့ရရင်ပြေးဆိုတော့မတည်သေးတဲ့ဝက်ကပြန်အသက်သွင်းတယ်လို့ရှင်ပြီးခုခံပြေးတာပို့ဆိုတာကအစိမ့်တေအသူဘအခေါင်းပေါ်ကကြော်ပြီးတော့ဒီတင်းညာလေးကိုဝင်ပြေးလာတော့မကောင်းဆိုးဝါအကြိုက်ဖြစ်ပြီးတော့ထိမ့်မရသိမ့်မရဖြစ်နေတာဆန္နာလကြီးကသူရဲ့ဘဝအတွေ့အကြုံနဲ့ရှင်းပြနေတယ်။ဥရပြေကြီးဘာလဲကောင်ကြီးခမကြတော့ဘာလို့ဝါချုံနဲ့ထိုးတက်လို့ရတာလဲဒီမှာနေမယ်ဆန္ဒလာကြီးဥရပြေကသွေးပင်နေတဲ့ဝါချုံကြီးကိုမြှောက်ပြပြီးတော့ဒါကဘာဝါချုံမှတ်လို့လဲမသိဘူးလေဗျာဒါကအစိမ့်သေးတွေကိုမိတကြူရမှာထိုးတက်လှဲတဲ့တဇူးဝါဗျာဟင်တဇူးဝါဟုတ်လားအစိမ့်သေးရောအကျက်သေးရောနာနာဘာဝရောမဖဲပါရောလာမရှုံနဲ့ဒီနေရာကကျုပ်ဩဇာတက်ရောက်တဲ့နေရာဒီကတဇူဝါနဲ့တွေ့ရင်ပယောခါရောအပရောအမောက်ကြည့်ပြီးသားမှတ်အံ့ဩစရာပဲဗျာဒီမှာတည်းမဲဥအောင်ကြီးကဝတ်တကြီးနဘေးကကျင်းတကြီးကိုကြည့်ပြီးတော့ကိုရပြည့်ကြီးဘာလဲဗျာဒီကျင်းအစ်စ်ကဘသူ့အတွက်ကျင်းတယ်လေဗျာမသိလို့မရတာအဲ့ဒါခမားတို့ဝတ်တေပြန်ရှင်ပြေးပြီးတော့ခုံလွှားကြော်ပြလာတဲ့မွေးကြိုက်လို့တဲ့သူအစိမ့်တေမပြားကြီးရဲ့လောင်းကိုမိတကြိုပြင်းအယိုးမိမြို့ဖို့အတွက်တူးထားတဲ့ခြင်းပဲ
ဟင်ကြားလိုက်ရတဲ့အလုံးအံ့ဩဖွယ်ရာတိုက်ဆိုင်မှုတွေတော့ပို့ပြီးတော့အံ့ဩမဆုံးဖြစ်ပြီးတော့စန္နလာကြီးလက်ထက်ကသွေးပေတဲ့စူပါကြီးကိုမဝင့်မရလှန့်ကြီးကခေါင်းတငင်းငင်းလှုပ်လှုပ်နေကြတယ်။အဲ့နေ့ကတေပြေးရှင်မြေဖြစ်ပြီးတော့နောက်ဆုံးမှာတော့တင်းကြီးမှာတစူဝါနဲ့ထိုးတက်ခံရတဲ့ဝက်ကြီးကိုရွာအလူအိမ်ကိုပြန်မတည်ခဲ့ကြဘူး။အလှူရှင်ဥပမောင်ကဖြစ်စဉ်တွေကိုသိကြတဲ့အခါမှာတော့ဝက်ဖိုးကိုပို့ပို့တတပေးခဲ့လိုက်တယ်။နောက်ဆုံးမှာတော့အဲ့ဒီဝက်တေကြီးကိုဆန္နလာကြီးဥရပြေကိုကြိုက်တယ်လို့သာတုံးမှာလို့ပြောပြီးတော့ပေးရခဲ့လိုက်တဲ့အခါဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ဆန္နလာကြီးဥရပြေနဲ့တေပြေးရှင်ပြေဝက်ကြီးဆွဲဇလန်လေးဒီမှာနေပြီဆုံးပါပြီခင်ဗျာ။နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာတော်မူကြပါစေခင်ဗျာ။